င်္ဂလာပါယနေ့သာသနာတော်နှစ်2565ကောဇာတက္ကရေ1384ကဆုံလာဇန်6ရက်ခရစ်နှစ်2022မေလ5ရက်ဇာတာပတိနေ့ညာချမ်းကာလဖြစ်ပါတယ်ဘုန်းကြီးများစီမအုပ်ချုပ်နေတဲ့ရောင်တန်းဒေသကြီးမယံကုန်းမြို့နယ်မှ5ရက်ခွဲကျောက်ရေတွင်ကေတုမတိလံအောင်ကြီးအေချမ်းကေတုမတိကျောင်းတက်ကြီးမှာယနေ့အရုံစွမ်းနေစွမ်းအချိုဝဲနဲ့ညနေအဖျော်ကြီးကတ်လှူတဲ့အလှရှင်ကတော့ဖြင့်မမင်စုဝင်းဖြစ်ပါတယ်မမင်စုဝင်းရဲ့မွေးနေ့အထိုင်မှကုသိုလ်တော်ဖြစ်ပါတယ်အဲ့ဒါဘုန်းကြီးတို့ကအခုညာ9နာရီမှအညာကပြန်ရောက်တာပေါ့ဒါကမမင်စုဝင်းရဲ့မွေးနေ့မှာတော့ဘုန်းကြီးတို့မကြွရောက်နိုင်ခဲ့ပါဘူးဘုန်းကြီးတို့မနေ့ကညာကတရားဟောဆုံးကပြောခဲ့တယ်လို့ပါပဲမနေ့ညာတုန်းကတော့ဘုန်းကြီးတို့ရွာမှာဟောခဲ့တာပေါ့ဒီနေ့မနေ့ခင်ကြတော့ဘုန်းကြီးတို့သတ်မှတ်ထားတဲ့အတိုင်းပဲအစီအစဉ်နေဆောင်ရဲ့ပါတယ်ဥဇာပရမဒီနေခံဆရာတော်တွေပေါ့စာမဝေကြီးရဲ့အမှုဆောင်ဆရာတော်တွေပေါ့နိုင်ကဥက္ကဋ္ဌလုံမှုဆောင်ဆရာတော်တွေလွန်ခဲ့တဲ့ဒီ1384လောက်ကတည်ထောင်ထားခဲ့တဲ့ပရိယအဲတရမပီကြီးတန်တိဒုက္ခအသင်းကြီးရဲ့ပရိယတိခြေပြုဗုဒ္ဓသာနာယဉ်ကျေးမှုနှုတ်ပြေရေးဖြစ်စာမူဝဲကြီးပေါ့နော်ဒါအခု10ကြီးမြောက်ကျင်ပါမှာအစဉ်တိုင်းဆင်တော့1384ရာစာပြောရင်တော့17ကြိမ်ဖြစ်ရမယ်။အဲဒါကိုဗစ်ကြောင့်တစ်ကြိမ်ဘုန်းကြီးတို့မကျင်းပနိုင်ခဲ့ပါဘူး။2020တုန်းကမကျင်းပနိုင်ခဲ့ဘူး။2021တော့မနေ့ကဆင်အဲစာပြေဌာနခွဲပြီးတော့ကျင်းပခဲ့တယ်။အဲဒါခုနှစ်လဲစာပြေဌာနခွဲပြီးတော့ကျင်းပမှာပါ။အဲဒါမနေ့ကဆရာတော်ကြီးအဘ18ပါလောက်နဲ့ကျောင်းတန်ခါနဲ့ဆိုတော့အဘအစိကျော်ဧည့်သည်နဲ့ပါနဲ့ဆင်တော့40ကျော်လောက်ပေါ့။အဲ့ဒါဘုန်းကြီးတို့ပဲအရုံဆုံးကတ်လူထားပါတယ်။နဝကမ2000ကျက်စီကတ်လူပြည်သာနဲ့စာမှုပဲဆိုင်ရာအစီအွေကျင်းပပါတယ်။မင်းညာအင်မတန်ရွာမှာမိုးကြီးကျယ်ရွာပါတယ်။ဒါကြောင့်မလို့မူလာစီစဉ်ထားတာကအမိုးမရွာရင်တော့စာမှုစာပြေစာကြည့်တိုက်ထဲမှာပဲစီဝေလုံမယ်။မိုးရွာရင်တော့ကျောင်းမှာပဲလုံမယ်ဆိုတော့ညာမှာမိုးတွေအရန်ရွာထားတဲ့အတွက်ကျောင်းမှာပဲစာမဝဲဆိုင်ရာအစီအွေလုပ်ပါတယ်။ဒါမဲ့ကဆုံလာပြီးကျော်3ရက်4ရက်5ရက်အင်္ဂလိပ်လူစုမေလ1789စာဖြည့်ပုဂ္ဂိုလ်များဖြည့်ဖို့မေကွန်ထုတ်ဆိုင်ရာ၄စီဝေပြည်တာနဲ့ဘုန်းကြီးတို့ရွေသီရိပညာယရနာအောင်ချမ်းသာစာကြည့်တိုင်းဆောက်လုပ်မဲ့နေရာကိုကျွပရိတရားတွေချီးမြှင့်ကြကမဝါစာတရားတွေချီးမြှင့်အဲပြီးတဲ့ဆိုတာနဲ့မှာဘုန်းကြီးတို့ဒါအဲအန္တရေကင်းမင်္ဂလာအစီအစဉ်ပြီးတာနဲ့အဲဘနဲ့ရိုက်တဲ့အစီအစဉ်မနဲ့9နာရီ54မိနစ်မှာဒါဘနဲ့တင်မင်္ဂလာဆောင်ရွက်ခဲ့တာဖြစ်ပါတယ်။တက္ကစားကြည့်တဲ့ဆောက်လုံရင်းနဲ့မှာရေကလည်းလိုအပ်လာတာဆိုတော့အဲစည်ရည်တူဖို့ကိစ္စတွေပါဒါစီမံဆောင်ရွက်ပေးပြီးပြီဟေးဆိုတာနဲ့ဘုန်းကြီးတို့ဒါနေစွန်းစားပြီးတာနဲ့ဒါပြန်ကြွလာခဲ့တာကညာ9နာရီလောက်မှာကြောင်းရောက်ပါတယ်။အဲအစီအစဉ်တိုင်ဟောနေတဲ့သာသနာတော်မြတ်သိနေစာပြီးတိမတ်လိုက်နာရှောင်းစရာများဒါဒီနေ့အပိုင်း5ဖြစ်ပါတယ်အပိုင်း5ဒီဘုန်းကြီးတို့ဒါဒီနေ့အဲခီးလဲကြွလာခဲ့တာဆိုတော့မနေ့ရလောက်တော့ဂျန်နေရက်ဒီလောက်တော့အချိန်မယူတော့ပါဘူးအဲ့တော့ဘုန်းကြီးတို့ဒီရှေ့ရမနေ့ရတုန်းကလည်းအဲပြောခဲ့တယ်လို့ပေါ့နော်အဲတိမ်နဲ့ဆက်တယ်ဆိုတဲ့ကိစ္စလေးတွေဟာဒီဂါရမရီလေအထိုင်လျောက်တည်တင်တယ်လို့ဘုန်းကြီးတို့ထားယူဆထားတဲ့အတွက်ကြောင့်အဲတချို့အရာအတိဟိုပြောရရင်တော့အစဉ်ဆက်လက်ဆင့်ကန်းခဲ့တာကနည်းနည်းကျွာတွေကအတိလွဲတာပေါ့လေအဲသာနာစောပြီးပြောတာလည်းရှိတယ်တချို့ဆရာကြီးလို့ပြောတာလည်းရှိတယ်အဲအမျိုးမျိုးသောအကြောင်းတရားတွေကြောင့်တချို့အလွဲတွေရှိဒါကြောင့်အဲ့ဒါလေးတွေကိုပါဘုန်းကြီးတို့ကအလွယ်မှာအတိန်ဆောင်ဖြစ်ခရင်လည်းပြန်လဲတိမှတ်ပေးတဲ့သဘောအနောက်ပြီးတော့မှလည်းဘုန်းကြီးတို့ကလာမယ့်ကဆုံလာပြီးနေဆိုရင်ဘုန်းကြီးတို့ရဲ့အောင်ပြေအေချမ်းကေတုမတိကျောင်းတိုင်းမှာအဲ
တိရီတရမဒုက္ခအောင်ပြည့်စံသုံးတတ်တဲ့ညောင်းတော်ရည်တာဘုန်းကြီးတို့ဆောက်လုံးမှာဖြစ်ပါဘနဲ့တင်မင်္ဂလာဖြစ်စမှာဖြစ်ပါဒါကြောင့်သူတိန်မဆောက်ခင်မှာတိန်နဲ့ပတ်သက်တာလေးတွေဘုန်းကြီးတို့ထားဓမ္မဒါနမျှဝေခြင်းဖြစ်ပါအဲ့ဒါမနေ့ကတော့ဘုန်းကြီးတို့ပြောခဲ့တဲ့အခါမှာတိန်နှုတ်တိန်သမုတ်ကိစ္စအထိုက်လျောက်ကလေးဘုန်းကြီးတို့ပြောခဲ့ပါပြီဒီနေ့အပိုင်း၅နည်းနည်းဆက်ကြပါစို့မနေ့ကဘုန်းကြီးတို့ပြောခဲ့တယ်တင်ဟာနှစ်မျိုးရှိတယ်ဘာထသိင်းပေါ့ညကမောဇာဖြင့်သမုတ်အပ်တဲ့သိင်းအဘာဒသိင်းညကမောဇာနဲ့သမုတ်ဆရာမလိုဘူးအလိုလိုဖြစ်နေတယ်သိင်းအဲ့တော့ဒီသိင်းသမုတ်တာနဲ့ပတ်သက်လို့ဘာထသိင်းပေါ့အောင်မြင်တဲ့ဘာထသိင်းဖြစ်ဖို့ဒါလေးနည်းနည်းပြောပါအဲ့တော့ဟိုမနေ့ကတော့ဘုန်းကြီးပြောပါတယ်သိင်းသမုတ်တော့မယ်ဆိုရင်ပြုံးစားကြီးတက်ပြီးတော့သမုတ်လို့မရဘူးအရင်ဆုံးဒီတိမ်ဟောင်းนี่จွတ်လွတ်သွားအောင်ဆိုတဲ့အနေထားတွေနဲ့နောက်ပြီးတော့มาလဲတန်တရားကင်းကင်းရှင်းရှင်းနဲ့ကံကြီးကံငယ်ဆောင်ရွက်နိုင်အောင်ဆိုတဲ့ရည်ရွယ်ချက်တွေနဲ့ဒါတိမ်နှုတ်ရတာတွေရှိတယ်အဲ့တော့တိမ်နှုတ်ပြီးသွားပြီပေါ့เนาะတိမ်နှုတ်ပြီးသွားပြီတိမ်နှုတ်ပြီးသွားလို့ရှိရင်ဘာလုပ်တော့มาလဲတိမ်သမုတ်တော့တိမ်နှုတ်ပြီလို့တိမ်သမုတ်တော့မယ်ဆိုရင်အဲ့ဒီတိမ်သမုတ်မဲ့နေရာကိုဘုန်းကြီးတို့ဒီစာရအဲပြောရလို့ရှင်တော့ဒီလိုက်နာဆရာလေးတွေရှိတယ်ဗောလေဘယ်လိုလိုက်နာဆရာလေးတွေရှိတာတော့ဆိုတော့ဒီတိမ်သမုတ်မဲ့နေရာနော်တိမ်သမုတ်မဲ့နေရာတိမ်မြေခွက်ဗောနော်တိမ်သမုတ်မဲ့မြေခွက်အဲ့ဒီမြေခွက်ကိုတဲ့ကြေးမုံပြင်ခဲ့သူညီညွတ်တန်ရှင်းနေစီရမိဒါစာမှားတာလားတိမ်မြေခွက်ကိုမြေတိမ်မြေခွက်ကိုကြေးမုံပြင်ခဲ့သူညီညွတ်တန်ရှင်းနေစီရမိဒီလိုမျိုးစာပေအထာရတိကာတွေမှားထားတာဖြစ်တဲ့အတွက်အဲ့ဒီတိမ်သမုံမဲ့နေရာကိုအတက်နိုင်ဆုံးသုတ်တင်ရှင်းလင်းပြုပြထားရမယ်အဲ့ဒီတိမ်မြေခွက်ပေါ်မှာသစ်ပင်နေသစ်ကိုင်းနေအပေါ်မှာပေါ်နေတဲ့သစ်မြစ်တွေဒီခေတ်ဆိုရင်လျက်စစ်တက်ကျိုးတွေဖုံးကျိုးတွေအစသည်ဓာတ်တွေဆက်သွယ်ထားခြင်းချက်တန်းထားခြင်းမရှိစေရပါဘူးအဲ့ဘာလို့ပေးထားမလဲသဲဖြူခင်းရာသမတ်ကနောက်အရက်၄မျက်နှာ၆မျက်နှာအရက်၄မျက်နှာအရက်၈မျက်နှာမှာသာသနာအလံတွေစိုက်ထူအဲ့ဒီတိမ်မြေခွက်ရဲ့အလဲဘဟုမှာထိပြူတန်ကြီးစိုက်ထူပြီးတော့အဲ့ဒီထိပြူတန်ရဲ့အောက်မှာဇပွဲငယ်တစ်လုံးချအဲဘုရားဆင်းသူတော်တဆူပင့်ပူဇော်ထားနောက်ပြီးတော့ပန်းရည်ရန်စီမီဖျောင်းနိုင်အမွေတိုင်းဒါလှူပေါ့ပူဇော်ပဲဖြစ်အောင်ပြင်ဆင်ထားအဲအဲ့ဒါလိုမျိုးပေါ့နော်နောက်ထိပြူအောက်ဘုရားဆင်းသူတော်ရဲ့အနီးမှာပဲလည်းပဲအဲဆရာတော်တပါထိုင်နေလောက်တဲ့နေရာလေးရှိအောင်လှုပ်ထားအဲ့ဒါပြီးတော့မှဘုန်းကြီးတို့မနေ့ကပြောခဲ့တဲ့တိတ်နှုံနီး82နီးကျော်ပေါ့နော်အဲအဲ့ဒီနီလန်းတွေတည်းကကိုနှစ်သက်တဲ့နီလန်းဆရာဆရာကြီးများလမ်းညွန်တဲ့နီလန်းနေနဲ့အညီနော်ဒါဘုန်းကြီးတို့ဒါတိတ်နှုတ်ကြရမှာပေါ့နော်တိတ်နှုတ်ကြရဒါမှမလို့ဒီအရင်ဆုံးခုနပြောသလိုတန်ရှင်းတဲ့မြေပြင်လို့လို့ပြီးတော့မှတိတ်သမုတ်တဲ့အခါမှာမိမိတို့သမုတ်မဲ့တိတ်သည်အောင်မြင်တဲ့တိမ်ဖြစ်ဖို့အရေးကြီးပါတယ်အဲ့တော့တစုံတစ်ခုသောအကြောင်းကြောင့်ကိုယ်သမုတ်လိုက်တဲ့တိမ်ဟာမအောင်မြင်ဘူးဆိုရင်အကျိုးမရှိုံနဲ့မဟုတ်ဘူးအကျိုးမဲ့ပါဖြစ်သွားနိုင်ပါတယ်အကျိုးမရှိတဲ့အနေထားတယ်မဟုတ်တော့ပါဘူးအကျိုးမဲ့ပါဖြစ်သွားနိုင်ပါတယ်ဟုတ်ပါတယ်เนาะကိုကတော့ဟိုသမုတ်လိုက်တာအောင်တယ်ပဲထင်တာပေါ့အောင်မမသိဘူးပေါ့အဲအဲ့ဒါကြီးကတိမ်ပြည့်ဖြစ်သွားတယ်အဲ့ဒါကံမအောင်ဘူးအဲ့ဒီမှာလုပ်တဲ့ကံนี่မအောင်ဘူးဒါလည်းမသိဘူးတိမ်ပြည့်မှာယဟန်ခံပြီးတဲ့ပုံကိုယ်တွေလည်းအဲမသိပဲနဲ့ယဟန်ခံတာအဲ့ဒါယဟန်မဖြစ်တော့ယဟန်ဖြစ်တော့ဒီခါမှာသာသနာတော်အတွက်အမတန်ထိခိုက်နေတာလေဒါရမလို့ဒီတိမ်သမုတ်တဲ့အခါမှာအောင်မြင်တဲ့တိမ်ဖြစ်ဖို့အတွက်အထူးကြောင့်ကြာဆိုင်ရပါတယ်เนาะဒီအကြောင်းမှာတိမ်ဆိုတာတိမ်လို့ဒါအကြောင်းလို့ဒါပြောလိုက်တာပါအဓိကတော့မြေခွက်ပေါ့တိမ်ဆိုတာနှစ်ခုပဲရှိတာပဲမြေတိမ်နဲ့ရေတိမ်ဒါပဲရှိတာပဲအဲလေတိမ်မရှိပါဘူးအခုပြောနေရတဲ့အာကာသကောင်းငင်တိမ်ဆိုတာလည်းတကယ်တော့ပါသာရတိမာပါပဲเนาะမြေကြီးပေါ်မှာဆောက်ထားတဲ့အကြောင်းဆိုတော့အဆောက်အဦဆိုတော့
သူ့ကိုတော့အာကာသတီမာလို့ပြောသလိုကောင်းငင်တိန်လို့တော့ပြောမယ်ဆိုရင်နည်းနည်းရတာပါလေတိန်တော့မဟုတ်အဲ့တော့ဒီအောင်မြင်တဲ့ဗဒ္ဒတိန်ဖြစ်ဖို့ဆိုရင်စာထဲမှာ၃ချက်ပြတယ်နံပါတ်၁ကတော့ဧကတ္တဝိပတ္တိတီမာရောအတိတ်ကမိတ်ွာတဲ့ဘုန်းကြီးတို့ဒီတိန်ပြက်လို့ခေါ်တာပေါ့ဧကတ္တဝိပတ္တိတီမာရောတိန်ပြက်ဆက်တလုံးကိုအတိတ်ကမိတ်ွာကျော်လွန်ရမယ်ဆိုတော့တိန်ပြက်ဆက်တလုံးကနေလွတ်ရမယ်လွတ်အောင်စီမံရအရာတင်ဖြစ်ဖို့ဆိုရင်တိမ်ပြက်ဆက်လုံးမှလွကင်းစီရမယ်။နံပါတ်1ဒိဝိဒသံပတ္တိယုတ်တာတဲ့ပြည့်စုံခြင်းလို့ခေါ်တဲ့သံပတ္တိ၃ပါးနဲ့လည်းပြည့်စုံရပါမယ်။နောက်တတိယကျတော့နိမိတ်ဒီနာနိမိတ်တံသံဖန်ဒိဋ္ဌာသမတာတဲ့။ဘုန်းကြီးတို့ရှေ့ရပြောခဲ့သလိုနမိတ်ဆိုတာရှိဒီနမိတ်၈ခုဆိုပါတော့။နော်အောင်ကြောက်တော်တဲ့လမ်းပို့မြစ်ရေရှိနမိတ်ဆိုနော်အဲ့ဒီနမိတ်၈ခုအဲ့ဒီကနေကိုရွေးချယ်ထားတဲ့နမိတ်ပေါ့အဲ့ဒီနမိတ်ချင်းဆက်အောင်နမိတ်ကြားပြီးတော့သမိုးရမယ်အဲ့ဒီ၃ချက်ညီမတာဗဒသိဟာအောင်မြင်တဲ့သိဖြစ်တယ်နံပါတ်၁ကပါလဲသိပြည့်ဆက်တဲ့လုံးကနေလွတ်နေရမယ်နံပါတ်၂ကတော့ဖြင့်တံပတ္တိလို့ခေါ်တဲ့ပြည့်စုံခြင်း၃မျိုးနဲ့ပြည့်စုံရမယ်။နံပါတ်3ကတော့ဖြင့်နမိတ်တစ်ခုနဲ့တစ်ခုဆက်နေရမယ်။ဆက်ပြီးတော့သမောရ။အဲ့တော့ဒီ3ချက်အထက်ကတစ်ခုခုချိုးတက်ခဲ့ပြီဆိုရင်တော့အဲ့ဒီသိင်ဟာအောင်မြင်တဲ့သိင်မဖြစ်နိုင်တော့ပါဘူး။သိင်မအောင်တော့ဘူးပေါ့။အဲ့ဒီအချက်3ချက်ကိုဒါသိင်သမုတ်တဲ့အခါသူအပြည့်ဥဆောင်ပုဂ္ဂိုလ်များသည်တရားနာလေအောင်ကိုလည်းနားလေထားသလိုပေါ့နော်ကျန်တဲ့ပုဂ္ဂိုလ်တွေကိုလည်းနားလေထားအောင်ပြောပြပါဖြစ်ပါတယ်အဲ့ဒီ၃ခုတွေကနံပါတ်၁ဖြစ်တဲ့ဝိပတ္တိတိမာယောဆိုတိမ်ပြက်ဆက်တလုံးတိမ်ပြက်ဆက်တလုံးဘုန်းကြီးတို့ကံပြက်တဲ့နေရာမှာဝိညာဉ်ကမ္မဝါတိမ်ပရိတာဆိုနော်ဝတ္ထုနော်ညတ်ကမ္မဝါတို့တိမ်တို့ပရိတတ်တို့ဒါကံပြည့်ခြင်းရဲ့အကြောင်းတနည်းပြောရင်ကံပြည့်စုံခြင်းရဲ့အကြောင်းနော်အဲ့ဒီထဲမှာအခုတိမ်ပြက်တိမ်ပြက်ဆိုတာဆက်တလုံးရှိတယ်ငယ်တဲ့တိမ်နဲ့ငယ်လွန်းတဲ့တိမ်ကြီးလွန်းတဲ့တိမ်နမိတ်ကျိုးတဲ့တိမ်အရိတ်ကိုနမိတ်လှူထားတဲ့တိမ်ကြီးငယ်ကျိုးရိတ်နော်အာနမိတ်ဆိုတာနမိတ်လုံးဝမရှိတဲ့တိမ်ကြီးငယ်ကျိုးရိတ်အာနမိတ်ဘဟိတီသမုတ်ဘဟိတီသမုတ်ဆိုတာတိမ်ရဲ့အပြင်ဘက်မှာတီးပြီးတော့မှသမုတ်အပ်တဲ့တိမ်နော်အိုင်သမုတ်မြစ်ဆက်လွန်းလေး17တိမ်ပြတ်တုံးနော်အင်းပြောရရင်မြစ်၌သမုတ်အပ်တဲ့တိမ်သမုတ်ရီအားနဲ့သမုတ်အပ်တဲ့တိမ်ဇာတတရအိုင်နဲ့သမုတ်အပ်တဲ့တိမ်ဒါတွေကတော့ဒီဘက်အရာတိမ်ပြက်လို့ခေါ်ရပါမယ်လို့အဲအဘာရဒီတိမ်ပြောရလို့ရှိရင်သမုတ်ဆရာမလိုလို့ပဲနဲ့အလိုလိုဖြစ်နေတဲ့တိမ်အနေထားအရာတော့ဒါကန်ဆောင်လို့ရတာ၄ရှိပါတယ်ဒါတပိုင်းထားလိုက်ပါတော့တိမ်ပြက်ဆက်တလုံးလို့ပဲဒီမှာကြီးပေါ့ညော့မှတ်လိုက်ပေါ့မှတ်လိုက်ကြတာပေါ့နော်ကြီးကြီးလွန်းတာငယ်ငယ်လွန်းတာကျိုးနမိတ်ကျိုးတာရိတ်အရေးနမိတ်ကိုအရေးကိုနမိတ်ပြုထားတာအာနမိတ်ဆိုတာနမိတ်လုံးဝမရှိတာဗဟိတိသမုတ်ဆိုတာတိမ်ပါနဲ့တီးပြီးတော့သမုတ်အပ်တဲ့တိမ်ပါနော်အိုင်သမုတ်မြစ်ဇတတရအိုင်မြစ်သမုတ်ဆိုတာသမုတ်ရီယာညစ်ဆိုတော့မြေအဲဒါတို့ကဆက်ဆက်ဆိုတာဒီမိမိတိမ်ဖြင့်သူတို့ဘာတိမ်ကိုဆက်ရသမုတ်တဲ့တိမ်တစ်ခုထိဆက်သွားတာနော်အဲနောက်ဆက်တစ်ခုမြောက်ကတော့မိမိတိမ်နဲ့သူတို့ဘာတိမ်ကိုလွှမ်းပြီးတော့မှသမုတ်တဲ့တိမ်ဒါလေဒီဆရာတော်ဘုရားကြီးရဲ့ဝိနည်းသံခေထဲမှာကြီးငယ်ကျိုးရိပ်အနမိတ်ဗဟိတီသမုတ်အိုင်သမုတ်မြေဆက်လွှမ်းလက်17တိမ်ပြတ်ထုံးဒါလေဒီဆရာတို့ရေးထားတဲ့ဝိညာတန်ခိတ်အဲဝိညာတန်ခိတ်ဆိုလို့ဒါဘုန်းကြီးတို့သတိရတာလေးပြောရရင်တော့ဘုန်းကြီးတို့ဒီလေဒီဆရာတို့ရေးထားတဲ့ဝိညာတန်ခိတ်ကနှစ်ခုပေါ့နော်ပြောရရင်တော့အမေးအဖြေလို့ဆိုကြပါစို့တနည်းပြောရင်အကျဉ်းအကျယ်ပေါ့နော်ပထမဆုံးဆရာတော်ဘုရားကြီးကအဲဝိညာတန်ခိတ်ပေါ့နော်ဒါရေးလိုက်ဝိညာတန်ခေရေးပြီးသွားပြီဆိုတဲ့အခါကျတော့အဲ့ဒါကိုဖတ်လို့လေဟိုအဖြေရေးတာအဖြေရေးတာဘုန်းကြီးတို့ဒီဝိညာတန်ခေလက်ဆွဲကြံထဲမှာ
အခုနောက်ရိုက်တဲ့စာအုပ်မှာစာမျက်နှာ41မှာအပိုင်းအခန်းအနေအချင်းအပိုင်းအခန်း30မှာတိမာဝိနည်းဆရာဆိုတာပါပါတယ်။ကြီးငယ်ကျိုးရဲ့အာနမိတ်ဗဟိတိသမုအိုင်သမုမြေဆက်လွန်းလေး71သိမ့်ပြထုတ်ဗဒ္ဓဗဒ္ဓသိနဝဗဒ္ဓခမဟာတိုက်ထောက်ခန္ဓာတိုက်လုံးကြဗဒ္ဓသိမဟာနိမိတ်ကမဝပရိသာသုံးဖြာတန်ဝက်လာတောင်ကြောက်တော်တင့်မဲ့ရည်မြင့်တောင်ရှင်းနမိတ်လာစသည်ဗောဗျာပါရသိင်္ဂံနော်နာကာမသိင်္ဂံအဲနောက်ပြီးတော့မှတခါပတ္တပန္ဒရာသိနာဥတ္တကုခေပသိနောက်ပြီးတော့သိင်္ဂံပြီးရောဒါလေးရှိတယ်အဲအဲ့ဒါကိုမှဆရာတော်ကြီးကဒီအဖြည့်ရေးတယ်အဖြည့်ရေးတယ်ဒါလည်းအမတန်ကောင်းတယ်ဒါယဟန်တန်ဃာတော်တွေဆိုတာဒါလေ့လာရတာဟိုသိင်္ဂံကအမတန်နင်းသိမ်မွေ့နူးညံ့တဲ့အတွက်အတိခက်တဲ့အတွက်ဒါလေ့လာရအဲ့တော့ဆရာတော်ဘုရားကြီးရဲ့ဝိညာဉ်တန်ခေအဖြေကျမ်းစာမျက်နှာ184ဟာလေးဘုန်းကြီးနည်းနည်းယူပြောပါမယ်ဒါလေးဆရာတော်ကြီးကိုယ်တိုင်ရေးထားတာဒီဟိုကျွန်းကလျာဏီမြင့်ဒါဟိုဒီနေ့ကလည်းဘုန်းကြီးပြောခဲ့ပြီးသားဘကောမှာကလျာဏီတိမ်ရှိတယ်ကလျာဏီကြောက်စာရှိတယ်နော်အဲ့ဒီကလျာဏီကြောက်စာကိုတခါမြန်မာပြန်လာတာဆရာတော်ဥပုပ်ပြန်လာတာရှိတယ်အဟာတိကလျာဏီသိင်ရဲ့တမိုင်းစာလည်းရှိတယ်။ဒါဘုန်းကြီးမနေ့ကစာအုပ်လေးပြပြီးသားတယ်။အဲ့တော့အဲ့ဒီကလျာဏီဆိုတာမူလကတော့တီဟိုကျွန်းရဲ့နာမည်ပဲ။အဲ့ဒီမှာသွားပြီးတော့ဗမာပြည်ရဲ့အဲနာယက22ပါးနဲ့အဲတပည့်22ပါးအားလုံး44ပါးပေါ့နော်။ဟိုမှာရောတော့လုံးဝလူပြန်ဖြစ်ပြီးတော့တာမဏိဝိရတာမဏိရဲ့နေမှာယဟန်တက်။အဲအဲ့ဒီကပြန်လာတဲ့ယဟန်တော်တွေကဥဆောင်ပြီးတော့ဒါဘကိုးမှာတမုတ်ထားတဲ့ကလျာဏီတိမ်ဆိုရှိအဲ့ဒီကလျာဏီရဲ့အစပေါ့ဒီဟိုကျွန်းကလျာဏီမြင့်ရဲ့ဒီမြစ်ကိုဖြတ်တန်းတဲ့တရားကြီးတစ်ခုရှိတယ်တဲ့ဒီဟိုကျွန်းကလျာဏီမြစ်ထဲမှာမြစ်ကိုဖြတ်တန်းတဲ့တရားကြီးတစ်ခုရှိတယ်မြစ်ရဲ့အလဲမှာအဲ့ဒီဒီဖြတ်တန်းထားတဲ့တရားရဲ့အနီးမှာဥတ္တကုခေပတိမ်တစ်စောင်းငယ်ဆောက်လုပ်ထားတာရှိတယ်တဲ့ဥဒုကခေပါသိင်္ဂရေသိင်္ဂခေါ်တာပေါ့အဲအဲ့ဒီမှာဘာဖြစ်တုံဆိုတော့ကံပြုတဲ့အခါမှာတရားဘောကနေပြီးတော့နင်းချမ်းထိုးပြီးတော့အခုနအောက်ကရှိနေတဲ့သိင်္ဂတစ်စောင်းကိုကူးပြီးတော့သွားရတယ်တရားကြီးကဟိုဘက်ဒီဘက်အပေါက်နော်ကလျာဏီမြို့ကိုဖြတ်တန်းထားတဲ့တရားကြီးအဲ့တရားကြီးကနေမှာအခုနပြောထားတဲ့ရေသိင်္ဂသိင်္ဂဥဒုကခေပါသိင်္ဂတစ်စောင်းငယ်အဲကံပြုပြီဆိုရင်တရားဘောကနေနင်းညံထိုးပြီးတော့ခုနဥဒုကခွေပါတိန်တစောင်းကိုကူတယ်တိန်တစောင်းမှာတန်ငါစုံပြီဆိုရင်ကံပြုတယ်အဲ့တော့ကံမပြုခင်လေးမှာအဲ့ဒီနင်းညံထိုးထားတဲ့တရားကိုအဲတရားနဲ့နင်းညံထိုးထားတဲ့ဒီတန်ပေါ့နင်းလျှောက်ခဲ့တဲ့နင်းညံတန်ပေါ့အဲ့ဒါကိုဖြုတ်လိုက်တယ်ဟိုအဆက်တဖြတ်လိုက်တယ်ပေါ့ဗျာတိန်တစောင်းမှာတန်ငါစုံပြီးတော့ကံပြုတော့မယ်ဆိုရင်အဲ့နင်းညံကိုနှုတ်ပြီးတော့ဖြုတ်လိုက်တယ်အကံပြုပြီးပြီဆိုရင်တော့အဲ့ဒီနင်းညံကိုပြန်ခင်းပြီးတော့တရားပေါ်ပြန်ကူးပြီးတော့ဒါပြန်ညပေါ့အဲ့မှာဘာဖြစ်တော့ဆိုတော့အဲ့ဒီတရားကြီးဒီကရိယာနေမြစ်ကိုဖြတ်တန်းတဲ့တရားကြီးရဲ့တိုင်ချီပေါ့တရားတိုင်ရဲ့အခြေပေါ့တရားရဲ့အခြေဖြစ်တဲ့တိုင်ပေါ့အဲ့ဒီတိုင်နေသည်အခုနောက်တော့ကဥတ္တကုခေပသိရေသိကံပြုရာဌာနကနေပြီးတော့လှမ်းပြီးတော့တွတ်ဆမယ်ဆိုရင်ရေတရားအတွင်းထဲမှာဖြစ်နေတယ်ရေတရားအတွင်းထဲမှာဖြစ်နေအဲအဲ့ဒါနဲ့ပတ်သက်ပြီးတော့အဘူးအတ္တရာအဘူးအတ္တနဲ့ဆိုတော့အတိကရုဏီဖြစ်တယ်တဲ့နောက်ခိုင်းနေတော့ခွဲကုန်တယ်တဲ့မြမပြီးကမင်းတော်မင်းလက်ထက်မှာအဲ့ဒီတိန်နဲ့ပတ်သက်ပြီးတော့ဟိုကအမင်းမြန်ဖြစ်လာလို့မို့လို့ဒီဟိုကနေအဆုံးဖြတ်ခံယူဖို့နှစ်ကြိမ်အောင်လာရောက်ကြအဲ့ဒါပထမအကြိမ်မှာတဲ့အဲ့ဒီခုနပြောတဲ့ဒီကလျာဏီမြစ်ထဲမှာရှိတဲ့ရေသိမ့်ပေါ့ဗျာအဲ့ဒီသိမ့်ဟာမအပ်ဘူးဆိုပြီးတော့သာနာပိုင်ဆရာတော်ကြီးဥညီရာကနေပြီးတော့ပါဠိဘာသာနဲ့ဝိနည်းဆရာစကားရေးသားဆုံးဖြတ်ပေးလိုက်ပါတယ်တဲ့နော်ကလျာဏီသိမ့်ဥရကုတ်ကပါတယ်နောက်ဒုတိယအချိန်မှာကျတော့အဲ့ဒီသိမ့်ဒီအပ်ပါတယ်ဆိုပြီးတော့ခမကန်ဆရာတော်ဘုရားကြီးကပါဠိဘာသာနဲ့ဝိနည်းဆရာစကားရေးသားဆုံးဖြတ်ပေးလိုက်တယ်ဆရာနဘာအာရဗန်ဆရာတော်ဥညီရနဲ့ခွင့်မကဆရာတော်ကြီးနဘာအဲတပါဟိုတာရဗန်ဆရာတော်ကြီးကမအပ်ဘူးခွင့်မကဆရာတော်အပ်တယ်
အဲ့တော့ဒီကရေးပေးလိုက်တဲ့ဥစ္စာသည်ဟိုမှာရှိတဲ့ဂိုင်းနဲ့ဂိုင်းကဝိနည်းဆရာစာတန်းကြီးတွေကင်ပြီးတော့မှအဲ့ဒါဘယ်လိုပြောမလဲငါ့အမှန်နဲ့သူ့ဟာမှားတယ်ငါ့အမှန်နဲ့သူ့ဟာမှားလောက်ကြတော့တာကိုစီကိုစီအဲ့မှာဟိုအဆုံးဖြတ်ကြီးတွေကင်ပြီးတော့မှကွဲကြတော့တာရှေးကတည်းတိုးတက်၍အခိုင်အမြဲကွဲသွားကြ၏ကွဲပြားကြ၏တဲ့အဲအဲ့ဒီစာတန်းနှစ်ခုအဆုံးဖြတ်နှစ်ခုတည်းကသာနာပန်ဆရာတော်ဦးညီရနဲ့ခင်မကန်ဆရာတော်ရဲ့အဆုံးမြတ်နှစ်ခုတည်းကသာနာပန်ဆရာတော်ကြီးရဲ့အဲဝီနီအဆုံးဖြတ်ဝီနီဆရာကိုတော့ချီးကျူးသူများကြပါတယ်။ဒါလည်းဆရာတော်ကြီးကအဲဒီဝီနီတန်ခေအဖြေထဲမှာရေးထားတာ။ပြီးတော့မှဆရာတော်ကြီးကအောက်ကရေးတယ်။ဒါဘုန်းကြီးအဓိကပြောချင်တာအဲ့ဒါပဲ။ဒီမှာဝီနီဆရာလေဒီဆရာတော်ဖရာကြီးရဲ့ဒီမှာဝီနီဆရာဟိုဝီနီတန်ခေထဲကပါတဲ့တိမ်ခန်းလေးတွေကဆရာတော်ကြီးကပါရေးတော့ဆိုတော့သိမ့်အရာမီသည်အလွန်ခက်ခဲလာ၏နဲ့နေလာ၏ကြမ်းခံလဲတတ်ပါမှနံပါတ်1နံပါတ်1ပြောလို့ရတယ်ကြမ်းခံလဲတတ်ပါမှအာစရိယလတ်တော်ပရိသာလဲကောင်းလာပါမှဆရာထံကနေပြီးတော့ဒီလက်ထက်သင်ယူလဲဆိုအမျိုးလို့ပေါ့ဆရာနိချာနိရထားတဲ့ပုဂ္ဂိုလ်အာစရိယလတ်တော်ပရိသာလဲကောင်းလာပါမှဝိနည်းတို့ကြီးများပြုလို့တွေကိုလည်းတွေ့ဘူးကြုံဘူးမှာမှာဒါလက်တွေ့ကိုရှိရဆရာဆရာကြီးတွေလောက်တော့မြင်ဘူးကအဲ့ဒီ၃ချက်နေရာကြစီရင်တတ်တယ်ဒီ၃ချက်စုံမှနေရာတရားစီမံတတ်တယ်ရာအချက်၃ချက်ဆိုတာဗာလဲကြံခံလဲတတ်ရမယ်ဆရာထံကလည်းဏီကောင်းရထားရမယ်ဝိနည်းတို့ဆရာတော်ကြီးတွေလောက်တာကိုလည်းကိုယ်တိုင်ပါဝင်လောကံကေဘူးတဲ့တွေ့ကြုံနဲ့ရှိရမယ်တောကယောကဆရာနှင့်ထိုက်တန်သောအမှုပဲမဟုတ်နော်တောကယောကဆရာနှင့်ထိုက်တန်တဲ့အမှုမဟုတ်ပါဘူးဒါလေဒီဆရာတော်ဘုရားကြီးအဲပြောခဲ့တဲ့ဟာလေးကိုဒါဘုန်းကြီးနည်းနည်းရေပြောလိုက်အဲ့တော့ဒီတိမ်ပြည့်ဆက်တလုံးမပြောသေးခင်ဘုန်းကြီးတို့ရဲ့ဆရာပေါ့နော်ဘုန်းကြီးတို့မန္တလေးမြတောင်တိုက်ရှူဝဝင်းဆရာတော်ကြီးရှိမှဒါဘုန်းကြီးတို့အိုအောင်တော့မအောင်ဘူးပြောရမှာဆိုရင်တော့တကြတီးရပြီးအောင်သာလှုပ်ဖို့ဆိုပြီးစာတွေတွားတက်ခဲ့ဖြေကိုမဖြေကလေးရအရေးခင်ခါလာအဲအဲ့ဒီမှာဆရာတော်ကြီးမိန့်ထားတာကိုမန္တလေးကျောင်းနဲ့ဘုန်းကြီးတဏ္ဏကျောင်းဆရာတော်ကပြန်ပြီးတော့ဆရာတော်ရဲ့ဒီသိမ့်နှုတ်ဝိနည်းဆရာတဲ့မှာပြန်ရေးပြထားတယ်ဒီမှာပုတ်ဒီအပိုင်းချဟူသောအ낵စီးဟူသောအ낵သိမ့်ဟူသောအ낵တို့ကိုဟောသည်သိဆိုတာပါလေသဘောတူပကရယဟန်တော်များကံကြီးကံငယ်ဆောင်ရွက်ရာဌာနအဖြစ်ဖြင့်ပိုင်ချာတတ်မှတ်ထားသောနေရာဌာနကိုသိင်လို့ခေါ်တယ်။ဒါပဒိယဘုန်းကြီးပြောပြီးသားပကရယဟန်နေပကရယဟန်ဆိုဆိုတာဒါအဘမတဲ့နဲ့ပြောရရင်တော့ဖြူစင်တဲ့ယဟန်နေပေါ့ဖြူစင်တဲ့သဘောပကရယဟန်တော်ဒီစိတ်တူကိုတူပေါ့တဘောတူကံကြီးကံငယ်ဆောင်ရွက်ရာဌာနအဖြစ်ဖြင့်ပိုင်းခြားသတ်မှတ်ထားတဲ့နေရာကိုအဲ့ဒါသိင်လို့ခေါ်တယ်။သိင်ဒီညကမ္မသာဖြစ်သမုတ်ရဖြစ်ပေါ်လာတဲ့ဗရသိင်ညကမ္မသာနဲ့သမုတ်မှုမရှိဘဲနဲ့အလိုလျောက်သိင်ဖြစ်နေတဲ့အဘတ္တသိင်လို့နှမျိုးရှိတယ်။မနေ့ကပြောပြီးသွားပြီ။အဲ့ဒီဗရသိင်ဆိုတာဘာတွေတုံးနော်ထိုနှမျိုးတွင်မိတိဖုံးတော်ကြီးကြောင့်မဆိုចောင်းတိုက်ပရဝံအတွင်တပိုင်းတစိတ်တရေသားမှာညာကမ္မဝါစာနဲ့တမုတ်ထားတဲ့ဗဒသိင်ရှိတယ်အဲ့ဒီဗဒသိင်ကိုခန္ဓာသိင်လို့လည်းခေါ်ကြတယ်တမာနာတံဝါတကသိင်လို့လည်းပြောကြတယ်အာဝိဘဝါဒသိင်လို့လည်းခေါ်ကြပါတယ်ဒါပြောရရင်တော့ဗဒသိင်အပြားပေါ့ဗျာခန္ဓာသိင်တမာနာတံဝါတကသိင်အာဝိဘဝါဒသိင်နဲ့နောက်တစ်ခုကတော့မဟာသိင်မဟာသိင်ဆိုတာကြောင်းတိုက်ကြီးတစ်ခုလုံးကိုပဲဖြစ်စီအနိယဆဖြစ်တဲ့ကြောင်းတိုက်များကိုဖြစ်စီခြုံပြီးတော့မှသမုထားတဲ့ဗဒသိင်မဟာသိင်ဆိုတာလည်းဗဒသိင်ပဲဟိုအငဲကြီးกว่าတာပေါ့ပြောရလို့ရှိရင်အငဲဆိုတာ20တစ်ပါးနေပြီးတော့အဲ50အဲသို့မဟုတ်1000အထိပေါ့ဗျာကိုပေါင်းပြောလိုက်ရင်တော့တထောင်တိဒါလည်းမန်လေးကျောင်းနဲ့ဘုန်းကြီးတန်ကျောင်းဆရာတော်ကတော့အဲ21ကနေပြီးတော့50အထိအငယ်ပေါ့51ကနေပြီးတော့100အတွင်းဆိုရင်ဒါအလတ်ပေါ့
တရားနေပြီးတော့1000 2000 3000စသည်ဆိုရင်လည်းအကြီးပေါ့ကြာတော့ကတော့ဒီလိုအလွယ်ခေါ်တာလဲရှိတယ်ထားပါတော့မဟာသိန်းဆိုတာဟာကြောင်းတဲ့ကြီးတစ်ခုလုံးငိုဖြစ်စေအနီးအဆက်ဖြစ်တဲ့ကြောင်းတဲ့များကိုဖြစ်စေခြုံပြီးတော့သမုတ်ထားတဲ့ပါထသိန်းဘုန်းကြီးတို့ပြောနေတဲ့တိန်တင်နန်းဒီဗမခါကျုပ်ဆရာတော်ဒေါက်တာဗဒနာတိလနာနာပြီးအောင်သားရဲ့တိန်တင်နန်းဆရာတော်ဘုရားရဲ့ကြောင်းတဲ့ကမန္တလေးစိန်မန်းတဲ့ကအဘယရာမနော်ရွှေခုကြောင်းတိုင်းပေါ့နော်အဲ့ဒီမန္တလေးမဟာအောင်မြင်မြို့နယ်တဲ့ကစိန်မန်းရက်ကွက်အဘယရာမရွှေခုကြောင်းတိုင်းကိုတဲ့ကြောင်းတိုင်းတတိုင်လုံးခြုံငုံပြီးတော့မှဝိတုံခါမသဘောထားပါတယ်တိချားရွာနော်ဒါအဘယရာမရွှေခုကြောင်းတိုင်းကြီးသည်ကြောင်းတိုင်းတတိုင်လုံးဝိတုံခါမတိမ်ဖြစ်ပါတယ်ဘုန်းကြီးတို့ဘုရားလည်းတုန်းကတော့ပြန်ရာဇဂျုံမြို့မှာရှိတဲ့ကြောင်းတိုင်းကြီး18တိုင်လုံးကိုခြုံငုံပြီးတော့မှသမုတ်ထားတာရှိပါတယ်ဒါမဟာသိန်းကြီးပဲပေါ့လေနောက်တိရိလင်္ကာခေါ်တဲ့တီဟိုကျွန်းအနုရာထာတမျိုးလုံးကိုခြုံငုံပြီးတော့မှသမုတ်ထားတာတွေလည်းရှိပါတယ်ဒါကတော့အဲဘုဒ္ဓတာသဘောပြောခြင်းဖြစ်ပါတယ်နောက်ဘုန်းကြီးတို့ဒီကဘာကြီးကထုတ်ပြန်ထားတာလေးတွေလည်းရှိတယ်တိတ်သမုတ်ချင်းဒီနှစ်ခုရှိတယ်ဝိတုံကာမအပိုင်စားရပြီးတော့သမုတ်ချင်းအဲဝိတုံကာမမတောင်းတော့ဘဲနဲ့နေသိပြီးတော့သမုတ်ချင်းနှစ်မျိုးရှိတဲ့ထဲမှာဝိတုံကာမယွာတိချာအပိုင်စားရပြီးတော့တိတ်သမုတ်ဖို့ဆိုရင်ဘာတွေလိုက်နာရမလဲဒါနန်တော်တန်ခါမနိုင်ကအဖွဲထုတ်ထားတယ်တတိယကျင်းနန်တန်ခါမနိုင်ကအဖွဲ48ပါးစုံကြီးအစည်းအဝေးရနေပြီးတော့ဘာဒသိင်သမုတ်နိုင်ရန်အတွေ့သိင်ခရန်လျှောက်ထားနီးခေါင်းစဉ်တက်ပြီးတော့အချက်ဆယ်ချက်ပါတဲ့ညွန်ကြားလွာထုတ်ပြန်ခဲ့ပါတယ်နော်သိင်ကရန်လျှောက်ထားနီးဆက်ချက်နောက်တစ်ခုကဒီဗာရသိင်သမုတ်တဲ့နေရာမှာအရင်ဆုံးအခွန်လွတ်သာသနာမြေဖြစ်ရန်ဆောင်ရွက်ရပါလိမ့်မယ်နော်အရင်ဆုံးအခွန်လွတ်သာသနာမြေဖြစ်ရန်ဆောင်ရွက်ရပါလိမ့်မယ်ဒါကြောင့်မလို့အခွန်လွတ်သာသနာမြေကရန်လျှောက်ထားနီးတွေကိုလည်းအချက်ပေါင်း၈ချက်နဲ့တပါးဒီနန္ဒသာမဏေကအဖွဲ့ကထုတ်ပြန်ထားတာရှိပါတယ်အဲ့ဒီညွန်ကြားချက်တွေအတိုင်းထောက်ခံချက်အပြည့်အစုံနေနဲ့ဘာတာသိင်သမုန်နိုင်ရဲ့အတွက်ဝိသိင်ဝိတုံကာမခေါ်တဲ့ယွာတိချအပိုင်စားရဖို့ဒါဆောင်ရွက်ရပါတယ်နော်နောက်တစ်ခုနေသိနေသိနဲ့ဆိုတာကပြောရလို့ရှိရင်ဟိုဘယ်နေကြီးကိုသိနာလဲဆိုရင်ရှစ်ခေတ်ကတော့တကြီးခေါ်တာပေါ့ယွာတကြီးပေါ့အဲဒီခေတ်ကတော့အုတ်ချိုရီရက်ကြီးအုတ်ချိုရီရက်ရက်ကွက်ကြည်ရွာအုပ်စုအုတ်ချိုရီဥက္ကဋ္ဌပေါ့ရက်ကွက်ဥက္ကဋ္ဌနဲ့ကြည်ရွာဥက္ကဋ္ဌအဲသူရဲ့ဥက္ကဋ္ဌတပိုင်တည်းနဲ့အဲအဲ့ဒါကိုသုတ်တင်ဆောင်းလျှောက်တာကိုပဲဒါနေသိနေတဲ့ခေါ်တယ်ဘလို့သုတ်တင်ဆောင်းလျှောက်တာတုံးဒါနောက်ပြောရင်ပါမှာပေါ့လေအဲဒီလိုမျိုးသုတ်တင်ဆောင်းလျှောက်ရတာကတော့ဝက်မဖြစ်ဖို့ပဲဝဲဖြစ်တဲ့ဆိုတာကံပြုတ်တဲ့တန်ဃာတွေအစုမကွဲသွားဖို့အတွက်ဒါတုတ်တင်ရတာနော်စောင့်ရှောက်ရတာတိန်သမုတ်မဲ့ကာမခေတ်အတွင်းမှာရှိတဲ့ယဟန်တော်တွေကိုဘုန်းကြီးတို့သမုတ်တင်အဲတုတ်တင်တယ်ဆိုလို့ရှိရင်ဘာလုပ်ရလဲဒီတိန်သမုတ်မဲ့ကာမခေတ်အတွင်းမှာရှိတဲ့ယဟန်တွေကိုနံပါတ်1တိန်သမုတ်ရာဌာနမှာရှိတဲ့တန်ဃာတော်ရဲ့နှောင်းတော်ဟာရပအတွင်းကိုရောက်အောင်ပင်ဆောင်ရပါလိမ့်မယ်ဒါတုတ်တင်နည်းပဲတုတ်တင်နည်းပဲနော်တိန်သမုတ်မဲ့နေရကာမခေအဲ့ဒီမှာရှိတဲ့ရဟန်းတော်တွေကိုတိန်သမုတ်မဲ့နေရမှာရှိနေတဲ့တန်ဃာတော်များရဲ့နောက်တော်ဟာရဘတ်ကိုရောက်အောင်ပင်ဆောင်ရပါမယ်နှစ်မိနစ်မပင့်ပင်ဆောင်တဲ့အခါမှာမလာနိုင်တဲ့ရဟန်းတွေတပါးလည်းရှိရှိမယ်အများလည်းရှိရှိမယ်အဲ့မလာနိုင်လို့ရှိရင်အဲ့ဒီရဟန်းတွေဒီဆန္ဒဆောင်ရပါလိမ့်မယ်ဆန္ဒပေးရပါလိမ့်မယ်နော်အနဘတိကတော့လာခဲ့နမနိကတော့စန္ဒာပေးပါဟုတ်ပြီလာလည်းမလာနိုင်ဘူးစန္ဒာလည်းမပေးခြင်းဘူးဆိုရင်ဘာလို့ရမလဲအဲ့ဒီအခုတိန်တမုံမဲ့နေတိန်တိန်တမုံမဲ့ဒီဒီယဟန်နေနေထိုင်ရာတိန်တမုံမဲ့ကာမခိအတွင်းမှာနဂိုကရှိနေပြီးတဲ့ဝိတုံကာမတိန်နေရှိလိမ့်မယ်အဟိုเจ้ามาရှိမယ်ဒီပဲเจ้ามาရှိမယ်စသည်အ
အဲ့ဒါလိုရှိနေတဲ့ဝိတုံကာမသိဘာဒသိအတွင်တဲ့ကိုအဲ့ဒီခုနတုန်းကမလာတဲ့ဆန္ဒလည်းမပေးတဲ့ကိုတော့ဝင်နေရမှာဝင်နေရမှာသမုဒ္ဒါတဲ့ဝိတုံကာမဒီဘာဒသိအတွင်ကိုဝင်နေပြီးတော့ဒီဘက်ကတန်ဃာတော်ဒီတိမ်သမုတ်ချင်းကိစ္စမပြီးမချင်းမထွက်အောင်အဲ့တန်ဃာတော်ဒီတိမ်သမုတ်ချင်းကိစ္စပြီးတဲ့တန်အောင်အနေခံရအဲ့ဒါကိုပဲဘုန်းကြီးတို့နေသိတဲ့အခါဒါတော့တင်တယ်တို့လို့ခေါ်တုတ်တင်တယ်ဆိုတာဘာလို့တာတော့เนาะဒီတိမ်သမုတ်နေစင်မှာဒီတမတ်နေမြေအတွင်းအခြားကာမခေကယဟန်တော်များတိမ်သမုတ်ရာကာမခေအတွင်းတို့ဝင်မလာစေရန်လူတွေကိုအဆောင်လျှောက်ထားတာကိုပဲဒါဆောင်လျှောက်တယ်เนาะတို့လို့ပြောတာခုနတုတ်တင်တာကတော့နီလန်၃ခုကြောက်ခဲ့ပါဟဲ့ဘတ်တွင်သမုတ်ဆန္ဒပေးပါသမုတ်အဲ့မှာရှိတဲ့တိမ်တခုခုတည်းကိုဝင်ပြီးတော့နေပါတရားနေပြီးတော့အဲနော်တိမ်သမုတ်ရဲ့ကိစ္စပြီးမှပဲထွက်ပေါ့အဲဆောင်းချောက်တယ်ဆိုတာကတော့ဝင်မလာဖို့အတွက်လူတွေကိုဆောင်းချောက်ခိုင်းတာပဲနော်ဒါကြောင့်မလို့ဒီနေတိမ်တိမ်သမုတ်တဲ့ဆိုတာကလည်းဝိသုံကာမတိမ်နဲ့အတူတူပါပဲနောက်ဘုန်းကြီးတို့အပ္ပဒါတိမ်ပြောပါမယ်မနေ့ကဗာဒတိမ်ရတော့ခုပြောပြီးသွားပြီပါရတဲ့ဆိုတာပါလေခန္ဓာသိတမနာတမသကသိအာဝိပဝါဒသိအပါရသိကြတော့မနေ့ကပြောခဲ့ပါတယ်ကာမသိဥဒ္ဒကုခေပသိတမဥဒ္ဒကုကာမသိဥဒ္ဒကုခေပသိတတ္တပန္တရသိတော့၃မျိုးရှိတယ်အဲ့တော့အဲ့ဒီအပါရသိနည်းနည်းပြောတိုင်းနဲ့ပြည်နယ်ဒီမှာရှိကတော့ရွာတကြီးခုခေတ်ကတော့ယက်ကြီးဥက္ကဋ္ဌပေါ့ယက်ကဥက္ကဋ္ဌကြီးပါဥက္ကဋ္ဌသူတို့အားလုံးရဲ့ယွာနယ်ပဲယွာကလည်းနှစ်ခုရှိတယ်ယွာလေးယွာကြီးယွာလေးဆိုရင်ကာမယွာကြီးဆိုရင်ဏိခုံအဲယွာငယ်ယွာကြီးကာမဏိခမနောက်မျိုးနယ်ပါထက်မျိုးနယ်အဲ့ဒီဒီဥက္ကဋ္ဌရဲ့တပိုင်ယွာနယ်အတီးတီးမျိုးနယ်အတီးတီးအားလုံးဒီတခုတခုစီတော့ကာမခေကာမတိန်ဖြစ်ရပါတယ်အဲ့ဓာရီဒီညကမ္မဝါစာနဲ့ရွတ်ဖတ်ပြီးတော့သမုတ်ဆရာမလိုပဲနဲ့ကိုအလိုလိုတိန်ဖြစ်နေကြပါတယ်တရားအဲ့ဒီနေရာတွေမှာပါလို့လို့ရလဲကံကြီးကံငယ်ဆောင်လို့ရပါတယ်နော်အဲ့နေပဲအတွင်းမှာရှိတဲ့ယဟန်တော်အားလုံးကိုတော့ဖြင့်ကုံစင်အောင်အဲ့ဒီကံဆောင်တဲ့နေရာကိုပြင်ရပါလိမ့်မယ်နော်ဘာမှသမုတ်ဆရာမလိုဘူးဘာမှသမုတ်ဆရာမလိုဘူးကဲဒီကငယ်ဆောင်လို့ရတယ်သို့တော်အဲ့နေပဲအတွက်မှာရှိနေကြတဲ့ယဟန်တော်များအားလုံးကိုတော့အကုံအစင်သိမ့်ယုံနိုင်ရပါလိမ့်မယ်သိမ့်ယုံနိုင်ခဲ့တဲ့ဆိုရင်ကံကြီးခံငယ်ဆောင်ရလို့ရပါတယ်နော်နံပါတ်နေလူတွေနေတဲ့ရွာငယ်ရွာချီမြီခိုးပေါ့နော်နောက်မျိုးနယ်ပေါ့အဲ့ဒီကနေအလွတ်ဖြစ်တဲ့ဘယ်ယွာဘယ်နေဘယ်မျိုးနေလို့ပြောခွင့်မရှိတဲ့တော်ဒီတောင်ဒီအဲ့ဓာဒီကိုအပန္တရာသိင်လို့ခေါ်တယ်အဲအဲ့ဒီအပန္တရာတွေဒီတတ္တခုနှစ်အပန္တရာဖြစ်တာရှိဖြစ်တာရှိတာဖြစ်လို့မလို့တတ္တပန္တရာသိင်တတ္တအပန္တရာအပန္တရာခုနှစ်ခုရှိတဲ့သိင်ပေါ့အဲ့ပါအပန္တရာဆိုတာတအပန္တရာကို28တောင်ပမာဏရှိတယ်အဲ့အပန္တရာခုနှစ်ခုဆိုတော့196တောင်ရှိတယ်။ဒါ196တောင်ဆိုတဲ့ဥစ္စာကတော့ဒါနဘေးပတ်ချလေကိုပြောတာ။အေးအရှိအနောက်တောင်မြောက်ထုတ်ချင်းပေါင်းနဲ့ပြောမယ်ဆိုတော့နှစ်ပြန်ရှိတာပေါ့။196နှစ်ပြန်ဆိုတော့392တောင်ရှိတယ်။အဲ့ဒါအပန္တရာသိ။နော်အဲ့ဒီအကျယ်ဝန်းပမာဏသည်အထက်ကပြောခဲ့သလိုအပ္ပဒသိ။ညကမ္မဝါစာရိုက်နဲ့ယောဘသမုတ်ချင်းပြုစရာမလိုပဲနဲ့အလိုလိုတိမ်ဖြစ်နေပါတယ်ဒါကိုအပန္တရာသိတတခုနှစ်ခုအပန္တရာလို့အဲ့ဒါဖြစ်လို့မလို့တတပန္တရာသိဒီလိုလဲခေါ်လို့ရပါတယ်အဲနောက်တတိယကတော့ဥဒ္ဒကုခေပသိဥဒ္ဒကုခေပသိဆိုမြေကြီးမြင်ငယ်သမုဒ္ဒရာပင်လဲဇာတတရာအိမ်ခေါ်တဲ့အိမ်ကြီးအိမ်ငယ်နောက်ပြီးတော့မှရေနေနော်အဲ့ဒီအားလုံးဒီရေနေပဲအဲ့ဒီရေနယ်ကလည်းပဲဆောင်းတွင်မိုးလို့ဆိုတဲ့နေရာမှာဆောင်းမှာရေမရှိဘူးနှွေမှာရေမရှိဘူး
ရရတဲ့ဆောင်းနေတွေရေမရှိတော့လဲမိုးလေးလာပတ်လို့ရေတီးရရေနေတယ်ရေခက်အဲ့ဒါဆိုရင်အဲ့ဒီတိမ်မှာအဲ့ဒီနေရာမှာရေတိမ်ပြုတ်လို့ပြီးတော့ရပါပြီမြစ်တီချောင်းနေမြကြည်မြင်ကသမုဒ္ဒရာပင်လဲစာတဒရာအိနေနော်ရေနေတွေအခုလက်ရှိရှိမှာမဟုတ်ဘူးအေးမိုးလေးလာပတ်လို့ရေတီးရနေရာဖြစ်တဲ့ဆိုရင်တော့အဲ့ဒါရေတိမ်လုပ်ပြီးတော့ကံကြီးကံငယ်ဆောင်ရလို့ရပါတယ်အဆဆလို့ပြောရရင်တော့ဒီနေ့ကဘုန်းကြီးတို့ဒါနမောကပြန်စီရင်အဲ့မှာဝင်ခဲ့တော့ယဟနာအရှင်ရာဒီသမုတ်ခဲ့တဲ့သိဒါဘုန်းကြီးတို့လေ့လာခဲ့တာပေါ့နော်ဒါတော့မှတောင်းသိရှိသေးတယ်တဲ့အဲမြတ်အောင်ဆရာတော်ဘုရားကြီးမိန်တာကတော့ဖြင့်မန္တလေးမြို့မှာတဲ့ဒီရှင်ရာသမုတ်ခဲ့တဲ့သိ၄လုံးရှိတယ်ပသိဉ္စီမြို့နယ်အောင်ပင်လေဘိုးတက်ကုန်းရွာမှာရှိတဲ့သိကနေထွက်သိတဲ့ချိုင်းသာသာမြို့နယ်ကံကောက်ရွာမှာရှိတဲ့အသိကမွန်တဲ့သိတဲ့အဲနောက်တစ်ခါအောင်မြေသာသာမြို့နယ်ညောင်ခွဲရွာအနီးမှာရှိတဲ့သိကတော့နေဝင်သိတဲ့အဲနောက်တစ်ခါပြည်ကြီးတကုံမြို့နယ်ပြည်ချောင်းတိုင်းအတွင်းမှာရှိတဲ့သိကတော့တကောင်ရံသိဆိုပြီးတော့ဒါရှင်ရဟန်းသမုတ်ခဲ့တဲ့သိအဲဒါလေးလုံးလဲဒါဘုန်းကြီးတို့တွေ့ရတယ်အဲ့တော့ဒီသိင်္ဂိစာအင်မတန်အရာကြီးပါတယ်ဒီစတဲ့အကျော်ဆရာတော်ကြီးဒီဘုဥ္စဘုဥ္လည်းဘုဥ္ဆုံးအဲ့ဒါမှနာမည်ကျော်တဲ့နော်ဆရာတော်ဥဘုအိုး1189ခုနှစ်မှာယွာသိအယက်နော်မောင်းထောင်နယ်အဝင်အဲဘုတ်တလင်ရှင်မတိယဟန်ကြီးဝတ္ထုကံကြီးကံကြီးမှာတဲ့ဝိတုံခါမှာလည်းနေမခံဘူးဝိတုံခါမှာလည်းအမိတ်မခံဘူးနေကိုလည်းပဲမဆောင်လျှောက်ဘူးအဲ့ဒါဘာလို့လဲခန္ဓာသိင်သမုဒ္ဒေါ်မူပါတယ်အဲ့ဒီသိင်ဟာမအောင်မြင်မှုဆိုပြီးတော့သာနာပိုင်ဆရာတော်ဥညီရကနေပြီးတော့ဝေဖန်ခဲ့ပါတယ်ဒါကြောင့်မလို့အဲ့ဒီသိင်မှာဆရာတော်ဥဘုရဲ့ဒီတိတ်တာနုသူဤတာတပည့်အစဉ်ဆက်တီဟာလည်းပဲဟိုကိုယ်ဆရာလုပ်ခဲ့တဲ့သိင်ဆိုတော့လည်းအများကြီးဝေဖန်မှုအရအအောင်မှုလို့ပြောထားတာဆိုတော့အဲ့မှာကန့်ဆောင်မှုမပြုကြပဲနဲ့တဲ့ဒီဒါအမှတ်တမ်းလောက်ပဲထားတာပါလေအခုကမှအဲ့ဒီတင်ရအစာအုပ်လည်းမရှိတော့ပါဘူးတဲ့တင်ရမျှတာကြံပါတော့တယ်ဒါကြောင့်မလို့တင်ကိစ္စလုပ်တဲ့အနေအမှာအများလက်ခံပြီးတော့မှအငင်းပွားမှုမရှိတဲ့အချက်လက်တွေကိုဒါဘုန်းကြီးတို့အလေးထားပြီးတော့ဆောင်ရွက်ကြရတာရှိပါတယ်ဒါကြောင့်ဒီနေ့တော့အဲဒီလောက်ပဲဒီသာသနာတော်များတိတ်နှစ်ဆက်ပြီးတိမှလိုက်တာရှောင်းစရာများအပိုင်းကဒီမှာရန်နာပါတယ်ဒီနေ့မွေးနေ့ရှင်မမေစုဝင်းနေတို့ကမိသားစုတွေအားလုံးဘေးကင်းရန်ကိုကြံမှချမ်းသာကြပါစေ။ဤတရားတို့ကိုနားလည်ရတဲ့ပုဂ္ဂိုလ်များအားလုံးလည်းပဲဘေးကင်းရန်ကိုကြံမှချမ်းသာကြပါစေ။မြန်မာနိုင်ငံသူနိုင်ငံသားအားလုံးအဲတရားအသိရှိပြီးတော့သူတို့ကောင်းပြီးသားအောင်ကြိုးစားအထောက်နိုင်ကြပါစေ။